လာပါခုချက်ပြမယ့်ဟင်းကလေးကတော့ခရမ်းသီးဝတ်သားအစာသွတ်ဟင်းလေးဖြစ်ပါတယ်ခရမ်းသီးကိုသူ့အယောင်လေးမပြောင်းအောင်ဘယ်လိုချက်ရမလဲဆိုတာကြည့်လိုက်ကြရအောင်နော်ပထမဦးဆုံးဝတ်သားကိုရင်နှိုက်ရပါမယ်အဲ့ဝတ်သားလေးကိုပဲငံပြားရည်တစ်စွန်းခယူးစီတစ်စွန်းစားပြောင်းဘူးမုံအကျော်မှုံပြီးတော့လှီးထားတဲ့ကြက်သွန်မိတ်လေးတွေကိုထည့်ရပါမယ်white pepper လေးလည်းနည်းနည်းထည့်ပါနောက်ဆုံးမှာနှမ်းစီအနည်းငယ်ထည့်ပါမယ်အားလုံးထည့်ပြီးသွားရင်သူ့ကိုတေးချမှွေပေးပါနှမ်းအောင်မှွေပေးပြီးရင်အဖုံးလေးနဲ့အုပ်ပြီးတော့ရေခဲတက်တာထဲမှာတင်ထားပါကဲခင်းသီးလေးကိုလှလှပပလေးဘယ်လိုလှီးကြမလဲဆိုတော့သူ့ကိုအလဲကောင်မှာတူလေးနှစ်ချောင်းကိုပြီးမှထားပြီးရင်အဲ့ဒီတူလေးထီရောက်အောင်လို့တပားလေးနဲ့လှီးချပါအဲ့ဒါဆိုရင်သူကအောက်ဆုံးထီလည်းမပြတ်ဘူးညင်ညာလေးနဲ့လှလှပပလေးဖြစ်လာပါလိမ့်မယ်အဲ့ဒါမှလည်းဟင်းပွဲပြင်တဲ့အခါမှာခရမ်းသီးလေးကအရန်လှနေမှာပါခရမ်းသီးလေးတွေလှီးပြီးရင်တော့ခုနကတော့ရတာနေထားတဲ့ဝတ်သားကိုခရမ်းသီးလေးတွေရဲ့အကြားထဲမှာတေချာထည့်ပေးရပါမယ်ခရမ်းသီးအားလုံးကိုဝတ်သားအစာသွတ်ပြီးသွားရင်တော့စီပူပူလေးထဲမှာသူ့ကိုကြော်ပါမယ်ညနေပြင်းလေးအားလုံးကျက်အောင်ကြော်ပြီးသွားရင်ပွဲပြင်မဲ့ပကံထဲမှာထည့်ပြီးတော့တက်ဖယ်ထားပါမယ်နောက်တော့အခုသူ့ရဲ့အနှစ်တွေကိုချက်ကြရအောင်အနှစ်ချက်တဲ့အခါမှာမကတော့ကြက်သွန်နီကိုဆက်နေပဲကြိတ်လိုက်ပါတယ်ကြက်သွန်ဖြူကိုလည်းဆက်နေပဲကြိတ်လိုက်ပါတယ်ကြက်သွန်နီနဲ့ကြက်သွန်ဖြူတွေကအဖက်ကြီးမဖြစ်ဖို့လိုပါတယ်အနှစ်ချက်ဖို့ပစ္စည်းတွေကတော့ကြက်သွန်နီကြက်သွန်ဖြူခယူးစီပဲငံပြားရည်ပဲငပိကြက်သွန်မိတ်အနည်းငယ်တို့ဖြစ်ပါတယ်ချက်မဲ့အိုးထဲမှာစီထည့်ပြီးရင်ကြက်သွန်နီကိုစီတက်ပါမယ်ကြက်သွန်နီလေးနွမ်းလာပြီဆိုရင်ကြက်သွန်အဖြူကိုထည့်ပြီးတော့စီတက်ပါမယ်ဒီလိုစီတက်တဲ့အချိန်မှာမီးကိုအပြင်းကြီးနဲ့မလုပ်ရပါဘူးမီးကိုအလဲလက်လေးနဲ့ပဲကြက်သွန်ဖြူနဲ့ကြက်သွန်နီအနံကလေးမှုေးလာတဲ့အထိကိုစီတက်ပေးရပါမယ်ကြက်သွန်ဖြူနဲ့ကြက်သွန်နီလေးတွေကိုချက်တဲ့အခါမှာမတူးအောင်ခယူးဆက်ရပါမယ်အဲဒါကြောင့်မို့လို့ပြီးရင်ရေလေးကိုအနည်းငယ်ထည့်ပေးလို့ရပါတယ်ပြီးရင်ပဲငပိထည့်ပါမယ်ပြီးရင်ပဲငံပြားကြီးအကြီးထည့်ပါမယ်ခယူးစီကိုထည့်ပါမယ်အဆက်တိုက်တဲ့လူတွေကဒီချိန်မှာငရုတ်သီးပပလှီးထားတာလေးတွေကိုလည်းထည့်နိုင်ပါတယ်ပြီးရင်ရေအနှဲငယ်ကိုထည့်ပြီးတော့ဒီနှစ်ကလေးတွေအားလုံးသမသွားတဲ့အထိကိုမီးအေးအေးလေးနဲ့ပဲဆက်ပြီးတော့ချက်ပေးပါမယ်နောက်ဆုံးမှာလှီးထားတဲ့ကြက်သွန်မိတ်ကလေးတွေကိုထည့်ပြီးတော့သမအောင်မှွေပေးပြီးရင်ခဏလေးနေရင်ဒီဟင်းအိုးလေးကိုမီးကိုပွားချလို့ရပါပြီတကယ်လို့စီကိုမကြောက်တဲ့လူဆိုရင်တော့အစကလေးကစီကိုဒီထက်များများထည့်ပြီးတော့ချက်လို့ရပါတယ်မကတော့စီသိမ့်မစားတဲ့အတွက်စီနည်းနည်းလေးနဲ့ပဲဒီဟင်းကိုချက်ထားတာပါချက်ထားတဲ့အနှစ်ကလေးတွေကျက်သွားပြီဆိုရင်ခုနကတော့ပွဲပြင်မှုဖယ်ထားတဲ့ခရမ်းသီးပေါ်ကိုဒီနှစ်ကလေးတွေကိုလောင်းထည့်ပြီးတော့ထမင်းပူပူလေးနဲ့သုံးဆောင်နိုင်ပါပြီ
အားလုံးပဲဒီဟင်းလေးကိုကြိုက်နှစ်သက်မယ်လို့ထင်ပါတယ်ဒီဟင်းလေးကပွဲပြင်လို့လဲလှတယ်အရသာလည်းရှိပါတယ်တကယ်လို့ဝတ်သားမစားတဲ့လူဆိုရင်လည်းစက်သားတာမှမဟုတ်ရင်ပစုံကိုထည့်ပြီးတော့ချက်လို့ရပါတယ်အခုလို့ချက်ရတာလွယ်ကူပြီးထမင်းမိန်စေမဲ့ဒီဟင်းကလေးကိုချက်ဆန်းကြည့်ကြပါလို့တိုက်တွန်းချင်ပါတယ်ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်